Minglava, Janawila Sashi and Yene Lina, Chendi, now Songya Shita, the Renigo, Tinsa Bejumare, JP Mune, Nabule, Dida, Tenji Jua, Tarigo, Jamba Segoni, Daga, Pick up Pansi Muri, Low Song Ked, Elu, Diabade, Kayen Binema, Sebe Dokate, Jau, Nada Wijin, Niba, Shila Bipare, Sare Drain, Jonga, the Gold, Drained out General Tono Winga, Tinsa Bejumare. ပမောင်စုံနေတဲ့တင်ဆက်ပေးခြင်းနဲ့သတင်းကတော့သတင်းနိုင်တိုင်းဒေသကြီးတဝဲခရိုင်ရေဖြူမြို့နယ်နဘူးလေဒေသထင်ကြီးကျွရွာမှာဒလန်ဆိုသူတူအသက်ခံခဲ့ရပြီးတဲ့နောက်မှာတော့အကြမ်းဖက်စစ်တပ်ကအဆိုပါထင်ကြီးကျွရွာကိုရောက်ရှိလာပြီးတော့ဒေသခံများကဆိုပါတယ်အကြမ်းဖက်စစ်ကောင်တွေတပ်ဖွဲ့သတင်းပေးလို့နာမည်ထွက်နေတဲ့ထင်ကြီးကျွရွာနေဥစော်ဆိုသူကဇန်နဝါရီလ12ရက်နေ့ပိုင်းအချိန်ကပြစ
ကိုဇေယာဦးကိုနေဘောမှာပဲမျက်နာကိုခြေထောက်နဲ့နေပြီးလမန်းကိုတနက်နဲ့တိတ်ပြစ်ပြီးဖမ်းခေါ်သွားခဲ့တာဟုတ်နဗူးလေဒေတာကန်တူကဆိုပါတယ်အကြမ်းဆက်ကောင်တွေတပ်ဖွဲ့ဝင်တွေကထိန်ကြီးကျေးရွာနေဦးထွန်းကြီးဦးဝင်းစုံနဲ့မူဒူးကျေးရွာကကိုဇော်ဦးကိုဇေယာဦးတို့ကိုခြောက်လန့်ပစ်ခတ်မှုများပြုလုပ်ကဖမ်းဆီးခေါ်ဆောင်သွားပြီးတော့ရွာထဲမှာရှိတဲ့လက်တဲများကိုလည်းမီးရှို့ဖျက်
ပြီးတော့နေချောင်းလုံးကိုလည်းမီးရှို့ဖျက်ဆီးခဲ့ပါသေးတယ်ဆလတ်တင်ဆက်ပေးခြင်းတဲ့သတင်းကတော့ကရင်ပြည်နယ်မှာအကြမ်းဖက်စစ်တပ်နဲ့ကရင်မျိုးသားလွတ်မြောက်ရေးတပ်မတော်ကရင်နိုင်ပြည်သူ့ကာကွယ်တပ်PDF ပူးပေါင်းအဖွဲ့တို့ကြားမှာတလားကြာတိုက်ပွဲတွေဖြစ်ပွားခဲ့ပြီးတော့စစ်ဘေးရှောင်ရရတဲ့ဒုက္ခသည်အယောက် 9,000ဝန်းကျင်ခန့်ရှိလာပြီဖြစ်တယ်လို့ကရင်လူခွင့်ရေးအဖွဲ့ကရင်ဟျူမန်ရိုက်အဖွဲ့မှပြောရေးဆိုခွင့်ရှိသူကိုစောနန္နာစုကမြစည်မတင်ထဏာကိုပြောဆိုပါတယ်စစ်ဘေးတုခတဲ့9,000နီးပါးခန့်အားကရင်ရဲ့ခရိုင်၄ခုဖြစ်တဲ့တပ်မတဲ့တထုံခရိုင်တပ်မ3ညောင်လေးပင်ခရိုင်တပ်မ9မူဒရာခရိုင်တပ်မ6ဒုပလျခရိုင်တို့ကဖြစ်ကြပြီးတော့တပ်မ6မှာလဲစစ်ဘေးရှောင်များထပ်တုံးနိုင်တဲ့အနေအထားရှိနေ
ကော့ဂရိတ်ရွာသစ်မြောင်းဘက်မှထွက်ပြေးတိမ်းရှောင်လာသူများကိုလုံခြုံရေးအခြေအနေကြောင့်ထောက်ပံ့နိုင်ခြင်းမရှိကြောင်းနဲ့ဆိုပါနေရာမှာကြန့်ရှိသူများမှာအကူအညီမဲ့နေကြကိုဂရင်ဟူမန်ရိုက်ဂရုပ် KHRGS စစ်တမ်းတွေရသိရပါတယ်လက်ရှိမှာတော့ကင်ပီနယ်အတွက်မှာတိုက်ပွဲများကြောင့်အင်းနီဂျင်ထိုင်းနိုင်ငံနယ်စပ်ဘက်သို့တိမ်းရှောင်ရသူတုံးထောင်မှ900ဝန်းကျင်ရှိနေပြီးတော့ထိုင်းနိုင်ငံဘက်ကလည်းစစ်ရှောင်များကိုကူညီထောက်ပံ့လျက်ရှိနေပါတယ် အကြံပေးစစ်ကောင်စီဘက်ကကြာဆုံးမှုရေတွက်ကိုတော့မသိရသေးတော့လဲပြည်သူ့ကာကွယ်တပ်ပြည်ရဲဘက်ကနှစ်ဦးကြာဆုံးကလေးဦးဒဏ်ရရှိထားကြောင်းကိုကရင်ပြည်နယ်ကြားပြူတခွဲနှင့်တာဝန်ရှိသူတဦးဖြစ်တဲ့ကိုစေရလွင်ကမြစီမာနဲ့အင်တာဗျူးမှာအတည်ပြုပြောဆိုခဲ့ပါတယ်အကြံပေးစစ်ကောင်စီရဲ့ပြောဆိုခွင့်ရရှိသူဗိုလ်ချုပ်ဇော်မင်းတွန်းကမူတိုက်ပွဲဖြစ်ပေါ်တဲ့ပြည်နယ်နဲ့တိုင်းမ
ြင်းသားတာမကလေကြောင်းကပါထိုးစစ်ဆင်ပြီးတော့တိုက်ခိုက်လျက်ရှိနေပါတယ်ဒီမိုကရေစီအကျိုးပြုကင်းတက်မတော့ DKB ရဲ့တက်စကန်ကိုစစ်ကောင်စီကလေကြောင်းဖြင့်ဇန်နဝါရီလ23ရက်နေ့မှစတင်တိုက်ခိုက်ခဲ့ရမှာနှစ်ရက်နဲ့နှစ်ညကြာခဲ့ပါတယ်အဆိုပါတက်စကန်မှာစစ်ဘေးရှောင်များကိုထားရှိတဲ့စစ်စကန်တစ်ခုလည်းဖြစ်ပါတယ်ကရင်မှာဆိုရင်စစ်ရှောင်ရဲ့နေထားကလေကြောင်းထိုးစစ်တွေမရက်ဘူးဆိုရင်ပြန်ဖို့မပြောနဲ့စစ်ဘေးရှောင်တွေပုံများလာမယ်ဘသူကများစိတ်လုံခြုံတော့မလဲကျေးလက်တွေမှာလုံခြုံရေးအနေထားကလုံးဝပြက်ပြားသွားပြီးပြည်သူတွေအထူးသဖြင့်အမြဲဖိနှိပ်ခံနေရတဲ့တိုင်းဒေသတွေကအကြမ်းဖက်စစ်ကောင်စီရဲ့ပြောစကားတွေပြန်လည်နေရာချထားပေးရတွေအယုံကြည်မရှိပါဘူးမြေပြင်နဲ့တခြားစီပဲလို့ KHRG မှကိုစောနန္ဒစုကဆိုပါတယ်ကရင်မျိုးသားစီယုံကရင်ယူထင်းချုပ်ရနယ်မြေဖြစ်တဲ့မြောက်ရီခရိုင်အတွင်းမှာရှိတဲ့လေးကောမျိုးသစ်မှာ NLD ပါတီရဲ့လွတ်တော်အမတ်များ CDM ပြည်လုံးနေသူများနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များခုံလုံးတွေလို့ကြောင်းပြပြီးတော့
German second got Dizimala Sanganiga, Shabwe Pansiama, Sademio, Kianale, Kandio, Pidia Puemiane, German second Dado Jama, Taiwari, Pinta Kajin Pibare, Lashi Jama, Taiwai Kara, Talajo, Jalabido, Sibisha Male, Yau Nada Nibati, Shila Navy Pibare. Now that in Sabijan and Ringaro, Kachimine, Mumamima, she there. Reggie Lion Nezer Gago, Germany, General Wilder, Sakonian, Nila Banchinga, Pianan Puilinke, Jango, Chimbine, Gondemu, Tana Tama, Diavare Chala Nibaja, Paytake, Dil Yaman Nezer, Gondois can who pure, Reggie Lion Nezer, Gondois can, Chimbine, Duma, Duria Jizo, Nezer, Gondois can who pure bare, a sober ledger, Nezer, Gondois can, Pianan Puilin, I eat, Dilang and Down Shidimane, Sergeant Demon, Twisson, Sunu Kayare, Sober. Nezaga point any mark, a chimney mark, Tishung up your tin, conga, cozy net, janga, chowzi, Suzuban, Sangazi, condemu, Numuna bonsanet, Nanangan jama, Covet goose at yoga, Tamanjan and ye condo kerelu, Suvare, Manangan drama, Covet nine goosemu, Yabian is in, Tionangan baga, Kachimine drama, she did, can bite the Nezagay, Regen Nezagane, Bawa Nezak, condo ye gay to go, Nahana said the cunet, Zulana said the nigger, Satin, Paytake, Jim Pibare. Bigger Dizamala Samangale can bite the Nezake Pianan Puilin Kedelu, Suvare. Now, zoning at Densa Bajan at Ringaro, any Nanganjai Winjine, Eun, Nanganjai, Ichigeru, Abjama, Jigu, Sunu Kejarelu, Tiabare. Any Nanganjai Winji, as Chan Shankane, Uyoba Tamaga, Eun, Nanganjai, Ichige, Joseph Boreruga, General Wilder Sakoniriga. Jama Jene, Afghanistan, UK Saruna Patabi, Sunu Kejarelu, Tiabare. EU and Nanganjai Jiane, Longjong Yimuara Sanya, Simi Kuzle, Joseph Borene, Nuru Sunu Pioso Mudku Pulo Kebare, Dinitema Genaro, Ja, Promazon Sunu Mule Pibare, Gondemu, Samu, Sato Chesamu, Jadiru Sanya Kindu, Lo Samune, Enia, EU Jama, Mahabia Ja, Bubon Sam, Kesa Jerugo, Sunu Kedabalu. Chan Shangaga, you, Yashin, and Twisson, we didn't know Maro, Tutama, Jida Kedaba. Now we to the pit, Afghanistan, Yamalo, Jigaza, Regule, General, Sunu Kebarelu, Lagonga, Subare. And I be any Nanganjai Winji, Hankay in it, Sudinoma, Nanganjai Winji Mianale, Tija Twisson, we do, Nananga Bubon, Samay, Kesa, Yagule, Sunu Kejarelu, Subare. Okay, but General Wilder Sashian, any Lina, changing now so Yashi Tara, the Renego, General Mizzima, why not Damaga, Navy or Tinsa, big at about. No, my be name, my name, Biba Bidule, Golum, B and again, Shane Jabazil, Sumugan, Dama Bare. Let's ship you one in that, go for an Inca Yogan, but that be two goose at Jabu, General Mizzima, why not Damaga, Taito knows or Jimare. Now tell Yashi Lamed Rena to do General Pianan Kebame.